ံဖူညာနေလဲတိုးပါစီ၊ကွယ်နေတဲ့အလင်းတွေကိုအမောင်တွေအဝိဇ္ဇာကြီးလဲပျောက်ပါစီ၊ကွယ်နေတဲ့တဏှာတွေကြောင့်လဲလူမြောက်ခြင်းအတော့မယုံနိုင်တာဖြစ်ပဲလူမြောက်နိုင်သူဖြစ်ပါစေလို့ပြောကြရင်ဒါကတော့ရဲ့ကတော်ချင်းကိုဥစဉ်တဲ့အတူတနိုင်ငံလုံးမှာရှိတဲ့ဗုဒ္ဓဘာသာဝင်တွေအတွက်ဥစဉ်ရဝင်ပြီးတော့ဆန္ဒပြုရင်ဒါကတော့ခုနကအစ္စလမ်ဘာသာမှာခုနကပရမတ်ထသစ္စာဆိုတဲ့ပရမတ်ထမဟာဥပဒနာနဲ့ပတ်သက်လို့ဒါကတော့အမြင်လေးရှင်းပြပါအောင်ဒါကတော့ဘာသာဆုံးမှာဝင်ပြီးတော့ပြောတတ်တော့ဒီကဥစဉ်တွေအားလုံးကိုဒီတော့ဘာမှပြောမှဆမှာရှင်းဒီတော့ဖတ်ရပါဗျာဥစဉ်ကလေးပဲဖြစ်ပါဖြစ်ဒီတော့ဖတ်ရပါဗျာဒီအစ္စလာဘာတော်နဲ့ပတ်သက်ပြီးတော့ဒီတော့ကအများကြီးတော့မပြောချင်ဘူးဘာကြောင့်လဲဆိုတော့အများကြီးပြောချင်တာလူတွေအားလုံးအတွက်ပြောချင်တာပေါ့ဒီတော့ဘာကြောင့်လူတွေအားလုံးအတွက်ပြောချင်တာသူတို့တွေကအခုချိန်မှာကိုမိဘသုံးမရတော့ပဲနာမနာခံတဲ့သူတွေရှိသူတို့မင်းမိဘရဲ့သုံးမလို့တော့ဒီနေ့မှာတက်ခဲ့သေးလားတဲ့ဆရာတော်မင်းနေတယ်ဗျာဒီတော့မတက်ခဲ့ပါဗျာအော်မင်းပြောတာဒီတွေကဝင်းကြီးတော်နဲ့အဲ့လိုတရားတော်နဲ့ kait လို့နေတူပဲဆရာတော်ကြီးတွေကမင်းဘုံမှာချီးမြှောက်တဲ့နဲ့အကြီးတန်းတွေပဲတက်ခဲ့သေးလားလို့မတက်ခဲ့ပါသူတို့သုံးသက်ချက်ဗျာဒီတော့ဘုံကြောင့်သာအဆင့်ကိုရင်ငယ်လေးအဆင့်ပဲရှိပါဗျာဆက်ပြောပါအဲ့တော့အစ္စလာမ်ဘာသာနဲ့ပဲပြပြဗုဒ္ဓဘာသာနဲ့ပဲပြပြဒီနေ့ဒီကာလမှာဟိုဒီတော့ကဒီတော့အချိန်မှာကြောင်လေးတစ်ကောင်ထေသွားခဲ့တယ်ဒီတော့ဒီမှာတစ္ဆာရှိတဲ့ကြောင်လေးတစ်ကောင်ပေါ့ဒီတော့ဟိုနှစ်တော့တည်းမှာဆိုလည်းသူကစောင့်နေမိုးရံနဲ့စောင့်နေဒီနေ့မှာ၅ရက်လောက်လောက်သူအစားမစားရအောင်ပြီးတော့ရေအခုနေနေတဲ့အိမ်ရေပေါ့နော်ဒီတုတ်ကပိုင်းမိတဲ့အကောင်လေးတစ်ကောင်လေးပဲလက်တွဲလောင်းလေးနဲ့သူ့လက်တစ်ချောင်းကအန်တေသွားတယ်လုံးဝလှုပ်လို့မရတော့ဆေးရုံရောက်တော့ဦးကောင်ကအုံးထောက်လဲပဲပြက်သွားတယ်တခန်းတခန်းပြက်သွားတယ်ဆိုတော့မျက်လုံးတစ်လုံးကချင်းပြီးတော့လုံးဝချင်းသွားချင်းနေအဲ့လိုချင်းနေတဲ့အချိန်မှာသူတို့ကမိုးရေထဲမှာအမေရိကန်နိုင်ငံသူတို့နေတဲ့ပြည်နယ်ဆိုရဲမိုးရေကတားအေးတယ်အဲ့အေးထဲမှာပဲသူ့မျက်လုံးမှမြင်တာတော့သူတို့ထွက်ပြီးစောင့်စောင့်နေတဲ့အဲ့ဒီမှာသူတို့ရဲ့လက်ထဲမှာပဲအသေးခံသွားတော့အသေးခံတဲ့အချိန်မှာသူပြီးတော့တရဏဂုံရွတ်တယ်ပြီးတော့ဒီမှာတောကတွေရှိတယ်အနမောဒတရွတ်ပြီးတော့သူတို့လက်ထဲမှာတည်သွားတယ်အဲ့ဒါနဲ့ပြီးတော့မဖြစ်စေချင်တဲ့အချိန်မှာပြီးတော့ရဲ့ညီဒီညီမတွေကဝိုင်းပြီးတော့ပြီးတော့ပြောကြတယ်တော်ဝါတွေထဲမှာအများကြီးဘုရားသာတရားသာကိုမချားပဲမဲ့တည်သွားတဲ့သူအများကြီးရှိတယ်ပဲမြန်မာနိုင်ငံထဲမှာဆိုရင်လူတွေအများကြီးရှိတယ်ဗုဒ္ဓဘာသာအများကြီးရှိတယ်အဲ့ဒီဗုဒ္ဓဘာသာတွေကဘုရားတရားသာကိုကြားလို့မရတော့ဆရာသမားတွေဆုံးမလို့ရှိရင်2020ခုနှစ်တုန်းက2021မရောက်သေးဘူးကိုယ်လေးကိုကိုပြန်ဆဲဖို့တော့ကိုအကောင့်တို့ဖွင့်ပြီးတော့ပြန်ဆဲတဲ့လူတွေရှိနေရတယ်အဲ့ဒါကတပည့်တော်နဲ့စကားတကယ်ပြောခဲ့ဘူးတဲ့ရန်တော်တွေကိုတောင်ပြောထားတာဖြစ်တယ်။အဲ့လိုကလည်းအခုတို့ရှိရင်ဆရာတော်တွေရဲ့နံပါတ်တွေကိုပြောဂျပန်ဆရာတော်တို့ဟိုဆရာတော်ဒီစားပေးတော့မှအမတန်ရုံမာတဲ့သူရဲ့နံပါတ်တွေကိုတုံးပြီးတော့လည်းတိုက်ခိုက်တာတွေ့ရတယ်။အဲ့တော့တိရစ္ဆာန်လေးတဲ့ကောင်ကသူတို့ဆော့လက်ထဲမှာတည်သွားတာအမတန်ကံကောင်းတယ်။သူတို့ရဲ့မှာသောကကလွယ်လို့ရှိရင်ငန်းဖီတာတွေဒေါ်လာတွေနဲ့တိုက်ခိုက်တာတွေမရှိဘူး။ကြောင်လေးကသူတို့လက်ထဲမှာတည်သွားတယ်။အဲ့ဒါသူတို့အတွက်ကံကောင်းတော့ပေါ့။အခုမြန်မာနိုင်ငံသားတွေကိုဒီအခုအစ္စလာမ်ဘာသာဝင်တွေပဲဖြစ်သူတို့လုပ်နေတာသူတို့ကိုပြစ်ပြောတာမဟုတ်သူတို့ကသူတို့လုပ်ဆရာရှိတဲ့အလုပ်တွေကိုသူတို့လုပ်နေတာပဲဥက္ကုဏီကနေစပြီးတော့မြန်မာနိုင်ငံကိုတိုက်ပြဖြတ်ချီးခဲ့ကြတယ်ဥက္ကုဏီမြန်မာနိုင်ငံထဲမှာရှိနေတဲ့တပ်မတော်သားတွေကမြန်မာမိဘတွေကမွေးဖွားလာတာမြန်မာနိုင်ငံသားမိဘတွေကမွေးဖွားလာတာမြန်မာမိဘတွေပြောကြတာမဟုတ်မြန်မာနိုင်ငံသားမိဘတွေကမွေးဖွားလာပြည်သူကနေမွေးဖွားပြီးတော့မှစစ်သားဖြစ်လာတဲ့စစ်သားတိတ်ကိုတော့ဘိုးကျရှေကိုတွေဓာတ်ဥပါဒတွေကိုယူထားတယ်လို့ပြောနေပြီးတော့ပြည်သူကနေမွေးဖွားပေးထားတဲ့ထောင်ထွက်တွေကိုပဲဖြစ်ဖြစ်ဟိုနိုင်ငံရေးနဲ့ပတ်သက်လာလူတွေကိုသွေးထုတ်တဲ့သူတွေကိုဒီလူတွေကိုမှသူကပြည်သူသတ်မှတ်ထားတယ်။တနိုင်ငံလုံးထဲမှာတပ်မတော်သားတွေဆိုတာကတနိုင်ငံလုံးထဲမှာကလားရောဗမာရောအေးဆေးအေးရဖို့အတွက်အခုဗမာလူမျိုးတွေပြေးနေချိန်မှာတိုင်းသားတွေပြေးနေချိန်မှာကလားတွေအေးဆေးနေရတဲ့လူတွေရှိတယ်။တရုတ်ကြီးကိုဆန္ဒပြပါမယ်လို့ပြောနေတဲ့ဗမာတွေကကလားစင်မှာသွားဝင်တယ်။အဲကလားပစ္စည်းတွေကတရုတ်ပြည်ကပစ္စည်းတွေ။အဲ့တော့ဗမာတွေမှာဝင်ပဲနဲ့ကလားစင်မှာဝင်တယ်တရုတ်ဆိုင်မှာဝင်ပဲနဲ့ကလားစင်မှာဝင်တယ်။အဲ့တော့ကလားကပူချမ်းတော်လာတယ်လို့ရှိတယ်။ဒါသူတို့ရဲ့အမြော်အမြစ်ပေါ့မြန်မာလူမျိုးတွေရဲ့ဉာဏ်ပညာနှုံနှဲမှုပေါ့အဲ့ဒါကြောင့်လည်းမြန်မာလူမျိုးတွေကခံရတာပဲရှိ။အဲ့တော့ကလားလူမျိုးတွေကိုပဲရွေးပြီးတော့ကာကွယ်ပေးတာမဟုတ်ဘူး။တက်မတော်ဆိုတာစစ်သားတွေကနိုင်ငံတော်ဆိုရပဲ။တရုတ်ကြီးပဲရွေးတော့ကာကွယ်ပေးတာမဟုတ်ဘူး။တနိုင်ငံလုံးတော်ကိုကာကွယ်ပေးတာ။တနိုင်ငံလုံးတော်ကကာကွယ်ပေးတဲ့တက်မတော်ကိုစော်ကားဖို့အတွက်ကိုအစိတ်သား25ချက်သားတက်မတော်လို့ပြောခဲ့တဲ့ဥက္ကုဏီကိုဆရာတင်တဲ့အတွက်ကြောင့်ဒီကနေ့မြန်မာနိုင်ငံသားတွေပြင်းနဲ့ပြင်းကြတာအကွဲခွဲပြေပြေဖြစ်နေ။မြန်မာနိုင်ငံမှာ135မျိုးရှိတယ်လို့ဆိုရတယ်။ဒီတော့ကတော့135မျိုးမသိဘူး။အဲ့လိုမျိုးဆိုရှင်မျိုးကုံရောက်တော့ရှိတယ်။ဒါကမြို့နယ်လူကြီးတွေ။မြို့နယ်လူကြီးအေး100သုလောက်ကိုပဲတွက်လို့ရှိရင်ကိုယ့်လူမျိုးကပုံများမဲ့ဟာကိုအစ္စလာမ်ဘာသာဝင်က100သုတစုရှိတယ်တွေ့တာကိုအစ္စလာမ်ဘာသာဝင်ခေါင်းဆောင်တွေကလည်းမတိကျိုးကြုံပြတာညှိခတ်နေတယ်။မြန်မာနိုင်ငံမှာရှိတဲ့ပါတီခေါင်းဆောင်တွေကလည်းညှိပြီးတော့ခတ်နေတယ်။အဲ့လိုညှိပြီးတော့ခတ်နေခြင်းဟာမတိကျိုးကြုံပြခြင်းကြောင့်မတိလို့မသားတွေဖြစ်ကုန်ကြတာ။အဲ့ဒါကြောင့်လည်းပဲတခုဖြစ်တယ်။တကယ်လို့အစ္စလာမ်ဘာသာဝင်ရဲ့အနစ်ချက်ကိုပြန်ကြည့်ပါလို့ရှိရင်မြန်မာလူမျိုးတွေမှာမြန်မာနိုင်ငံထဲမှာအာသာနီတို့ပြောလို့ရလောက်တဲ့တကယ်ခေါင်းဆောင်ကောင်းတွေပေါ်မယ်ဆိုရင်ဒ
အစ္စလာမ်ဘာသာဝင်ထိမြခြင်းဥပဒေကိုပြင်ပေးနိုင်လို့ရှိရင်လူသားတွေရဲ့အခွင့်အရေးပြင်ပေးလို့ရတယ်တကဘာလုံးကလေးစားသွားလိမ့်ဘယ်နိုင်ငံမှာပဲဖြစ်ဖြစ်ဘယ်လိုမျိုးပဲဖြစ်ဖြစ်တပြည့်အရှိမဘူးလေးတခုရှိလိမ့်မယ်ပဲဘူးလေးတခုအဲ့ဘူးလေးတဲ့ကိုအမဲရောင်လုံးလေးတစ်လုံးထည့်လိုက်မယ်အဲ့လုံးလေးနဲ့ထိတိုက်ထိမဲအားလုံးမဲသွားမယ်ဆိုရင်ကျန်တဲ့အလုံးတွေကဘလောက်ပဲဖြစ်ဖြစ်တစ်လုံးနဲ့ထည့်ရင်အဲ့တစ်လုံးတွေကအားလုံးကိုနိုင်သွားမယ်သူကဖြူစရာအကြောင်းမရှိဘူးသူကပဲတခြားလုံးနဲ့ထည့်ရင်မဲမဲသွားမယ်အဲ့လိုပုံစံအစ္စလာမ်ဘာသာဝင်ရဲ့ဥပဒေတရားဟာဘယ်လိုမျိုးနဲ့ပဲလက်ထပ်ငါတို့တဲကိုပဲဝင်ရမယ်လက်ထပ်ပြီးမှပဲဝင်မယ်လက်မထပ်ပဲဒီကမှာဖတ်ကင်မှာပဲဝင်ငါတို့တဲကိုဝင်ရမယ်ဆိုတဲ့ဥပဒေတခုရှိတယ်အဲ့ဒီဥပဒေကြောင့်လို့မြန်မာလူမျိုးတွေကမတိကျိုးကျွပြို့တယ်သူတို့နဲ့ယူလို့သူတို့ရောက်တားတဲ့ကိုယူလို့ငါတို့ကသူတို့ရဲ့ဝင်ရတယ်သူတို့သမီးကိုဝင်လို့ငါတို့ကဝင်ရတယ်ဒါသူတို့ရဲ့ဘာသာပဲဆိုတော့ငြိမ်ပြီးတော့ခံပေးနေတာပေါ့အဲ့လိုပုံစံမျိုးပြို့ပြောညံ့တဲ့စိတ်တက်တွေကြောင့်လို့ကြောက်တတ်တဲ့စိတ်တက်တွေကြောင့်လို့ခံရတာပဲရန်သူရဲ့ကတမီးကိုယူရမယ်ရန်သူရဲ့ကြီးကြွားမှာဒီတော့ကအနောက်ကျွာနဲ့ရှိရွာပဲရှိမယ်ဒီတော့အဲရွာအနောက်ဖက်ကျွာရှိတယ်အရှေ့ရောက်အရှေ့ဘက်ကျွာမှာရှိတဲ့တကြီးရဲ့တမီးကိုယူမယ်အဲ့တကြီးကိုယူထားလို့တမီးကိုယူထားရင်ကိုယ့်ရဲ့ရန်သူကိုတကြီးကိုတတ်အတတ်မယ်သူတမီးထားပြီးတော့သူတမီးရဲ့ရင်ထဲမှာဒီတော့ရဲ့ရင်သွေးကိုမွေးဖွားပေးမယ်ဆိုရင်အဲ့ကလေးကိုသူတမီးကပြတ်တတ်မှာမဟုတ်ဘူးပြတ်တတ်တယ်လို့မြောင်နောက်ထပ်အဲ့ကလေးကနေပဲအဲ့ရွာကိုကြီးစိုးသွားလိုက်တယ်ဒီလိုရင်ကျေးမှုတစ်ခုကိုတတ်တတ်ပဲစစ်ရေးအမျိုးပါရကြီးလို့ရှိရင်ဒီတိုင်းပဲတိုက်ခိုက်တာဒီကမှတိုက်ခိုက်တာမြန်မာနိုင်ငံသားတွေညံ့လို့ခါတာညံ့လို့လည်းခါတာတုံးလို့လည်းခါတာအလို့လည်းခါတာအဲ့ဒါပဲပြီးတော့တချို့တချို့တွေကမသိကြဘူးဘာသာရေးအားလုံးကအတူတူပဲဘာသာရေးအားလုံးကအတူတူပဲပြီးတော့ဘာသာရေးလေ့လာတဲ့ဆရာတယောက်ကဘူဂျူလေးကိုပို့ပေးဘူးလေဘယ်လိုဘူဂျူလဲဆိုချင်ဒီဘက်ကဖုန်းတော်ကြီးတစ်ပါးကနိုင်ငံသားမှနေတာအင်္ဂလိပ်လိုတော်တော်ကောင်းတယ်ဘူဂျူတို့လေးပဲ5မိနစ်တောင်မကြောက်5မိနစ်ပဲငါဗုဒ္ဓဘာသာတရားဖြစ်တယ်ဗုဒ္ဓဘာသာကို promote မလုပ်ဘူးဘာသာတိုင်းကကောင်းတော့ပဲတင်ပြရတယ်ဘာသာတိုင်းမှာငြင်းချမ်းရေးကိုတင်ပြရတယ်ဘာသာတိုင်းကမြစ်တာတရားကိုတင်ပြရတယ်ဘာသာတိုင်းကသနာကျင်တာခြင်းကိုတင်ပြရတယ်အဲ့ဒါကြောင့်ငါဗုဒ္ဓဘာသာကိုပရိုမိုးမလုပ်ဘူးအားလုံးကအတူတူပဲပြောတာအဲ့ဒါကသွားကြည့်လိုက်ပါလေပြောတယ်သူကဟာဟုတ်တာဗောဒီဆရာတော်ကတော့မှန်တာပဲဒါသလိုချဲ့မှားသွားပြီဘာသာတိုင်းကကောင်းတယ်လို့ယူဆလို့ရှိရင်အစ္စလာမ်ဘာသာမှာဆရာကြီးကလည်းပဲသူ့သမီးကိုဗုဒ္ဓဘာသာနဲ့ယူရယူပလေးကိုခွင့်ပြုပါဘောခရစ်ယာန်ဘာသာမှာဆရာကြီးကသူ့သမီးကိုခွင့်ပြုပါဘောငါဘာသာကပိုကောင်းတယ်ဆိုတဲ့အတွေ့အကြုံရှိနေလို့သူတို့ပါတာတွေကနေတော့အပြောက်ပြက်မခံတာပဲအဲ့ဒါညံ့တယ်လို့မြန်မာလူမျိုးတွေညံ့တော့မြန်မာနိုင်ငံမှာရှိတဲ့အစိုးရကလည်းညံ့တော့တကယ်တမ်းကိုလုံးဝပါကကိုလုံးနိုင်တဲ့အလုပ်ကိုအခုဆရာတော်ဗုဒ္ဓဘာသာကိုဆရာတော်ကိုလုံးနိုင်တဲ့အလုပ်ထက်ကိုပို့ပြီးတော့လုပ်နေအဲ့လိုပုံစံမျိုးပဲဆရာတော်ရှိကိုဘူလိုလီလာပို့ပေးတဲ့လူကဘယ်နေရာကနေပဲဖြစ်တယ်ဘယ်လိုပဲဖြစ်တယ်သူတို့ကိုယ်တိုင်ရှင်းလိုက်ပါပြီတရားလို့ပြောရင်ဆရာတော်လည်းပဲတာတို့ခေါ်တယ်ပြဿနာတွေကိုဝိုင်းဝန်းပြီးတော့ဖြေရှင်းပြဖြစ်သွားတယ်ပြဿနာတွေကိုမဖြေဖြေပေးမနဲ့ပျောက်ပေးပြီးလို့ဒီနေ့ဒီတိုင်းဖြစ်နေတာဥကုံနေပြောခဲ့တဲ့မုစလင်ဆယ်တူတူရှိတယ်ဆိုတဲ့အချိန်မှာလည်းပဲအစ္စလာမ်ဘာသာဝင်တွေကငြိမ်ပြီးတော့နေကြတာငါတို့တွေဘင်္ဂလီတွေကိုလူတွေကထည့်ပေးမယ်လို့မရှိသေးတဲ့လူငါတို့တွေကထည့်မယ်လို့ပြောခဲ့တယ်။ယူရချက်ရှိခဲ့အဲ့လိုယူရချက်တွေတောင်းလည်းမြန်မာနိုင်ငံကပြက်စီးနေတယ်။အချောင်းနေချောင်းစားနဲ့ရှေ့မှာလမ်းဖောက်ပေးတဲ့ရုပ်မာတဲ့လူရတွေကိုလိုက်လို့ဒီကနေ့ပြက်စီးနေတာမြန်မာနိုင်ငံမှာတကယ်တတိရှိလို့ရှိရင်ဒီအစိုးရကတတိရှိရင်ဘယ်ဘာသာဝင်ဖြစ်ဖြစ်သူတို့ကိုယ်ဝင်နေတဲ့ဘာသာကိုယ်ကိုယ်ွယ်ရှိတယ်။ဒါလွတ်လပ်မြုပ်ပဲလွတ်လပ်မှုပဲအဲ့လိုပြောလိုက်လို့ရှိရင်မြန်မာနိုင်ငံကောင်းသွားတယ်မြန်မာနိုင်ငံရဲ့စာပြီးကောင်းပါလေကြောက်ကြောက်ရွံ့ရွံ့နဲ့ကိုယ်နိုင်ငံထဲမှာလည်းလာနေတယ်ဈေးတယ်ဒုခွေးဆိုတာကိုလည်းអော်နေတယ်ကိုယ်ဘာသာဝင်မဲ့တူးယူရဲသူတဲမှာဝင်ရမယ်သူ့ဘာသာနဲ့ယူလို့ရှိရင်လည်းသူတဲကွာပါကွာဆိုတာအဲ့လိုမျိုးကြောက်တတ်တဲ့လူတွေရှိနေလို့မြန်မာတွေတတိမရှိလို့ကြောရဲတဲ့စိတ်တက်မရှိလို့ကိုလိုအမလောက်ကိုမလောက်လို့ပြုံကြီးကိုဆန္ဒပြမယ်ကလားတဲမှာသွားပါလေကလားကအေးရှိပဲမြန်မာနိုင်ငံကိုဒီတက်မတော်ကားတွေပြောကာကွယ်ပေးနေအဲ့တက်မတော်သားတွေကိုဆဲဖို့အတွက်နိုင်ငံရဲ့ချားမှရှိတဲ့သူတွေအကုန်လုံးကလည်းလိုပဲပြောနေကြတယ်မြန်မာလူမျိုးတွေကိုယ်တိုင်ညံ့တယ်လို့အဲ့ဒါပါဗျာပြီးတော့ပြီးတော့ခွင့်ပြုပါဗျာကြားလို့တင်ပြလို့ရပါဗျာပြီးတော့ပါဗျာဆုံးဖြတ်ချင်တယ်ဒီကရီကဟောအထူးမရှိပါဘူးအဲနိုင်ငံရေးနဲ့ရှင်ပြီးတော့တချို့ကပြောမှကြောက်လို့ဒါကတော့ဂရုံးတုံးတော့တော့ဘုံကြီးလားမသိပါလားမသိတော့နိုင်ငံညာဘုံကြီးနဲ့တူးနေလို့ဟုတ်ပါဗျာပြီးတော့ဦးစင်ငယ်လေးတွေဒီလိုပြောထားလို့ရှင်လေဒီလိုခွင့်လွတ်ပါတယ်ဒီလိုခွင့်လွတ်တယ်အရင်ဘွားကနေလောက်ခဲ့ဘဲတန်ပြာမနေမှာလောက်ခဲ့လောက်ခဲ့ဦးစင်ငယ်လေးတွေရောအားလုံးဒီလိုအခုပေါ့နော်ဒီတော့တကယ်လည်းမတွေ့ရလို့ရှင်လေဒီတော့ဆဲရတာရှိလို့ရှင်လေဒီတော့ခက်လွက်တယ်ဗျာဆရာတော်ရေးပါတယ်ဗျာဆရာတော်အကြပါဗျာဒီတော့ live ဆင်းခွင့်ပြုပါဗျာကောင်းပါပြီ channel ပါသည်လွမြောက်ပါသည်အကြပါဗျာကောင်းပါပြီကောင်းပါလူလိမ္မာသားရင်ပါဗျာအဲ့ဒါ